အလုံးမင်္ဂလာပါကျွန်တော်ဘိုးအောင်ဖြစ်ပါတယ်အခုကျွန်တော်ရောက်ရှိနေတာတော့We Media ရဲ့ BFF Quiz အစီအစဉ်မှာဖြစ်ပါတယ်အဲဒီဘက်အဲ့ဒါတယောက်ချောင်းတယောက်ဘယ်လောက်တည်လဲဆိုတာကိုကျွန်တော်ကြိုးစားပြီးတော့ရှုံးဝင်တူနဲ့တူမှာဖြစ်ပါတယ်ကျွန်တော်ကတော့ဆွေးမှန်ထပ်ပါကျွန်တော်ဘိုးအောင်မှာအားစားမယ်နော်ဒီမေးခွန်းအရင်လွယ်လို့တစ်ခါပဲဖြစ်အောင်ဘာမှလည်းမစားတကယ်အရင်လွယ်လို့အကြိုက်ဆုံးအရာအမေရဟာအရှူရဖတ်တာလိုက်ဖတ်နှဆလေးစနေခုနအမေပါလားအကြိုက်ဆုံးစားစားငါ့ကိုပေါက်ပြရတယ်မာလာရှန်ကိုမာလာရှန်ကိုဟိုင်းငါဟာတော့အေး favorite accessory နိုင်မာလာမာလာအော်တော်อ่ะဘေးအားတဲ့အချိန်မှာအငြင်းလုံးလေးရှိရဲ့အရာတချင်းနားထောင် What တကယ်လုံးတယ်ကျဟုတ်လုံးတယ်ပြောသင်ရင်တော့မကြည့်မဲ့စားစားတင်ရင်တော့မစားမဲ့စားစားငပိမှန်ဟောဟောအတွားချင်းဆုံးနေရ Beach နမေပြောဒီကျောင်းဝိသာဆလီအော်မော်ရိုက်ဘာမှမစားဘူးဟုတ်တယ်လေကန်းချိလေမူးနေလောက်တဲ့ချင်းလိုက်နန်းလားတမကြည့်နေအော်စားပြင်မှာပြပြဘူးလေဟေးမာတနာဆိုတော့ဖြစ်ချင်တာမော်လည်းဖြစ်ချင်တာဂျပန်အနီမီရုပ်တွေဆိုတာ No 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 တပုန်လိုက်တာပါအေးပြင်လာပြီဝင်နေပါလေကျေဆုံးရချူရပါတယ်အတူရှိရတင်လို့လားမော်လားAstronic ကျွန်တော်တင်နေဖုန်းဆိုတာမဟုတ်ဘူးလေအဲ့ဒါဟင်ဖုန်းက Astronic နေတာဖုန်းနေတာအိမ်က Steven ရဲ့အသက်နှစ်နှစ်နောက်တစ်ခေါက်ထပ်ပြေတော်ပြီတခါပဲတခါပဲနှစ်နှစ်သုံးနှစ်ခွဲသွားပြီအသက်ကအိမ်ရောက်တာနှစ်နှစ်ခွဲကျော်တယ်မနက်မလို့ရတာပါလို့ဖုန်းသုံးชิบะชิบะนี่ไฟเนี่ยอะคือตลอดหน้าท่องกินเนี่ยสู้รอตะแชมี่หมองเฉยลูซ่าทีนี้วะลายด้วยกันอ่ะฮะต้องเอาเพียงมาเข้าไปอ่ะไม่อยาก sorry เว้ยအမေဟာလာအော်အခုဆိုရင်တော့ကျွန်တော်တို့ဆော်ပြီးသွားပါပြီကစားလို့ပြီးသွားပါပြီတော်တော်လေးထူထမ်းပြီးပါပြီအဲ့တော့နောက်တစ်ပတ်မှာဘယ်လိုဆက်ကြည့်ရလာပြီးတော့အထူးထားအောင်ဆက်မယ်ဆိုတော့ဆက်မယ်ပြီးပါဦး